လူကြောက်ကလေးပြာတို့လဆောင်းရာသည်တွင်မိုးတဖြောက်ဖြောက်ကြားလျက်ရှိသည်ဖြင့်ချမ်းအေးသောဥဒုကိုပုံမချမ်းအေးအောင်ဖန်တီးလျက်ရှိ၏အိမ်ပြေ၌ကမိုးမောင်ကြီးကြားလျက်တလန်းလုံးလူအသွားအလာတိတ်ဆိတ်လျက်ရှိနေရာအိမ်တဆောင်၏စင်ဝင်ဧကန်ကမီလင်းဘူကိုအလဲတွင်ထားလျက်မိသားဖသား၃ယောက်တို့သည်ရန်ဖန်စကားပြော၍ရန်ဖန်အလုတ်ကိုစီနှင့်စိတ်ဝင်စားလျက်ရှိ၏လာတာမန်အိမ်တလုံး၏အလင်းရောင်တွင်သားဖနှစ်ယောက်တို့သည်မျက်နှာချင်းဆိုင်တိုင်းကစစ်တုဘရင်ကစားလျက်ရှိကြရာအမေကမူလေနှစ်သားတို့၏ရှက်အင်ကြီးများမှပြုတ်ကျသောကျဲသီးများကိုအသည့်ချုပ်တက်လျက်ရှိလေ၏ထိုသူ၃ယောက်တို့သည်တယောက်ကိုတယောက်နာမည်ဖြင့်မခေါ်ဘဲအဖေအမေသားဟူ၍ခေါ်ဝေါ်လေးရှိကြ၏တဦးသည်သောသားဖြစ်သည့်အလျောက်အဖေသည်သားအားတငယ်ချင်းတယောက်သဖွဲ့လူပတ်လုပ်၍စစ်တုဘရင်ကစားလေးရှိရာတယောက်နှင့်တယောက်လက်ရည်တူဖြစ်သည့်ဖြင့်တခါတရံအလောင်းအစားပင်ကစားလေးရှိကြ၏တို့ရာတွင်လောင်းချင်းမှာငွေမဟုတ်ဘဲရှုံးသူကအမေအတွက်လာကထဲမှတပတ်တထဲဝယ်ပေးစတဲ့ဖနက်တရံဝယ်ပေးစတဲ့ပျော်ပွဲစားထွက်ရန်အတွက်မုတ်ဝယ်စတဲ့စသည်ဖြင့်လောင်းတက်ကြ၏ထိုညိနိုင်မှုရှုံးသူကစေးရန်တောက်စေးတပူဝယ်ပေးစတဲ့ဆို၍ကျွလားနှင့်ကစားကြရာတယောက်တပွဲစီနိုင်ကြသဖြင့်တတရပွဲဖြစ်သောကြောင့်အထူးစိတ်ဝင်စားစွာနှင့်မမရအောင်ကစားလျက်ရှိကြ၏အမေကမူစစ်ပရင်ကိုနားမလဲတော့လေလင်းနှင့်သားတို့၏ကစားပွဲဖြစ်သောကြောင့်အင်ကြီးကျဲသည့်တက်ရမှာစိတ်ဝင်စားသောအမှုအရာနှင့်စောင့်ကြည့်လျက်ရှိလေသည်တခါကအဖေသည်တကွက်မား၍ရွှေ့မိပြီးနောက်မိမိအမားကိုသားမမြင်ပါစေနဲ့ဟုဆုတောင်းရင်းအာယုံပြောင်းစေလိုသောကြံရွယ်ချက်ဖြင့်ရွာလိုက်တဲ့မိုးကွယ်ရာသီမဟုတ်ဘာမဟုတ်နဲ့လွန်ပါရောဟုပြောလိုက်၏။ဒါသည်အဖေ၏အကြံကိုရိပ်မိသဖြင့်ပြုံးစိစိမျက်နှာထားဖြင့်ဟုတ်ပါရဲ့အဖေရွာလိုက်တဲ့မိုးနယ်နော်ကိုင်းခွေပြားဟုပြောလျက်ဘယင်ကိုမြင်းနှင့်ခွေလေ၏။အဖေကဒါထက်တောအုပ်ကိုသိမ့်ဖေတယောက်ဒီကနေ့ညလာမယ်ဆိုတာမိုးတလောက်ရွာနေမှဖြင့်လာနိုင်မယ်မထင်ပါဘူးအမေဟုပြောလျက်တကွက်ရွှေ့လေ၏။ခွေအောင်ပြားဟုဆို၍သားသည်စေနှစ်တဖန်ဘရင်ကိုခွေပြန်လေ၏အဖေကအမေကိုကလွဲပါれဒီလောက်ခေါင်နဲ့အရက်ကြီးကလာပြီးအိမ်ငှားလို့ဘယ်ကဧည့်သည်လာနိုင်မှလဲအမေရဲ့ဟုညီတွားကဘရင်ကိုတကွက်တင်းဆောင်ပေးရပြန်လေ၏အမေကကိစ္စမရှိပါဘူးအဖေရဲ့နောက်တစ်ခါစေးတဲ့နန်းထိုးတော့နိုင်အောင်ထိုးသေးတာပေါ့ဟုပြော၍သားနှင့်အမေတို့တယောက်ကိုတယောက်လှမ်းကြည့်လိုက်ကြလေရာအဖေသည်သူတို့ကြည်လိုက်ပုံမျက်နှာထားကိုရှိမိသည်နှင့်တွားကိုဖြီး၍ပြုံးလိုက်ရတော်သည်ထိုခဏ၌အိမ်ရှိမှမြည့်ရထားတစည်းရဲ၍ဝင်းထဲသို့ဝင်လာသောခြေတံများကြားကြရလျာအဖေကဟောကိုသိန်းဖေလာပြီးဟေးဟုဆိုကအယုတ်များကိုသိမ့်မီပြုလေ၏အဖေကံကောင်းနေဒီဘက်ရထားနဲ့ခွေလိုက်ရင်အဖေရှင်ပရင်မလက်ကြီးသွားပြီဟုပြောလေ၏တက်လာသောဧည့်သည်မှာအသက်40ကျော်50တွင်းရှိ၍ထောင်ထောင်မောင်းမောင်းနှာခမ်းမွေးကောင်းသူတယောက်ဖြစ်လေရာအမေသည်တရုတ်ကော်စောကလေးတစ်ချပ်ကိုမီးလင်းဖို့အနီးတွင်ခင်းပေး၍ကော်ဖီဖြော်ရန်အတွက်ရေနွေးထည့်ဖို့ပြင်ဆင်လေ၏ကော်ဖီနှင့်မုတ်ချွတ်များစားတောက်ကြပြီးနောက်တောအုပ်ဦးသိန်းဖေသည်အထက်မြမာပြီးငှက်တော်ခွေတော်၌တောသူတောင်သားတို့၏နေထိုင်စားတောက်ကြပုံများနှင့်မိမိဤတစ်သောအလုတ်အကြောင်းတို့ကိုပြောပြလေရာမြို့ကြီးမှတပါညီသည့်တော်သူမှမရောက်ဖူးကြသောတာဖ၃ယောက်တို့မှစိတ်ပါဝင်စားစွာနားထောင်လျက်ရှိကြလေ၏အဖေကကျုပ်တို့ခမားလိုတောရီပါရီတက်ရတဲ့အလုတ်မျိုးလှုပ်ဆန်းချင်ပါပြီဗျာဦးသိန်းဖေကမလုတ်ပါနဲ့နောင်ကြီးကျွန်တော်တို့မှဝိတရားမကင်းလို့လုံနေရတာတော်မှာလူဖြစ်ရတာတစိမ့်မှမကောင်းပါဘူးနောင်စီရအဖေကကျုပ်ကရှမ်းတွေကချင်တွေဘာတွေနဲ့သိတွေ့ကျင်နေဗျာဦးသိန်းဖေကတွေ့ကျင်တာကခဏတော်တော်ကြတော့အစာစင်းရဲ့အနေစင်းရဲ့နဲ့စိတ်ညစ်လာမှာပါနောင်စီ
အမေကရှမ်းတွေကပညာတတ်တယ်ဆိုကိုသိမ့်ဖေ။ဦးသိမ့်ဖေကဘာပညာလဲအမကြီး။ပြုစားတတ်တယ်လို့ဘာလို့ဆိုတဲ့ပယောဂဘက်ကပြောတာလား။အောင်မေဒါနဲ့အစမ်းတစ်ခုပြောရအောင်မေ။ရှမ်းမော်ဆရာကြီးတစ်ယောက်နဲ့ကျွန်တော်တွေ့ခဲ့ဘူးတဲ့။လူကြောက်ဆိုတာကြားဘူးသလားနှောင်ကြီးတို့။ဒါကမွေးကလေးကအချောက်ကလေးမွေးရဲဆိုတာလား။ဒီဟာတကယ်လားဦးရဲ့။ဦးသိန်းဖေကတကယ်ပမောင်ရဲ့ကြည့်ကျင်လို့လား။ဒါကကြည်ကျင်ပါဦးရဲ့ဦးသိန်းဖေသည်စက်ကူနှင့်ပတ်ထားသောအရာဝတ္ထုတစ်ခုကိုအင်ဂျီအိတ်ထဲမှထုတ်ပြလေရာဒါသည်စက်ကူကိုဖြည့်ကြည့်ရာတွင်တမိုက်ခန့်ရှိ၍အင်္ဂါအစုံအလင်ပါသောလူယောက်ကြားအချောက်ကလေးကိုတွေ့မြင်ရလေ၏အဖေနှင့်အမေတို့လည်းကြားယုံသာကြားဘူး၍မမြင်ဘူးသည်နှင့်တလဲ့စီကင်တွယ်ကြည့်ရှုကြလေ၏ဦးသိန်းဖေကဒီလူကြောက်ကလေးကတာမန်မဟုတ်ဘူးနောင်ကြီးရဲ့ဆေးစီရင်ထားတဲ့လူကြောက်ခမအဖေကဘလို့စီရင်ထားသလဲကိုသိန်းဖေရဲ့ဦးသိန်းဖေကဘလို့စီရင်ထားတယ်လို့တော့ကျွန်တော်မပြောနိုင်ဘူးသူ့အသက်နဲ့လှုပ်ထားတာကိုနောင်ကြီးရဲ့ရောတဲကရှမ်းဆရာတယောက်ကြီးစီကကျွန်တော်ရခဲ့တာပဲဒီဟာကလေးကိုပိုင်တဲ့လူ၃ယောက်ဟာတယောက်လည်းရင်စု၃စုစီတောင်းနိုင်တယ်တောင်းတဲ့စုအတိုင်းလဲပြည့်စုံနေနောင်ကြီးဒါအဖသုံးယောက်တို့သည်စိတ်ဝင်စားလာကြ၏အဖေကအလိုတယ်ဆန်းမာကလာဘလို့သုံးယောက်လဲဘလို့သုံးစုလဲဦးသိန်းဖေကဒီလိုလေဗျာတလက်မှတလက်တို့ပြောင်းပြီးသုံးယောက်အထိသုံးစုစီတောင်းနိုင်နေပထမလူဟာသုံးစုတောင်းပြီးပြီဒီနောက်တော့မှကျွန်တော်စီရောက်လာတယ်ဒါကဘလို့စုများတောင်းတဲ့လေတဲ့ဦးရဲ့ဦးသိန်းဖေကပထမစုနဲ့ဒုတိယစုကဘလိုဟာမျိုးတောင်းသွားတယ်မဆိုနိုင်ဘူးတတိယစုတောင်းတာကတော့သူ့ကိုယ်သူသေးဖို့တောင်းတလေတော့စုတောင်းပြေးပြီးကျုပ်လက်ထဲဒါဟာရောက်လာတာပဲဒါကဦးကောစုသုံးစုတောင်းပြီးပြီလားဦးသိန်းဖေကတောင်းပြီးပြီအဖေက "No ပြည့်စုံရဲ့လားဦးသိန်းဖေကတိတိကျကျပြည့်စုံနေနောင်ကြီးဒါကဟုတ်ကဲ့လားဦးရဲ့ဦးသိန်းဖေက"အိုးဟုတ်ပါတယ်"ပြောအမေက"ကိုသိန်းဖေကဘလို့စုမျိုးတွေတောင်းတယ်လဲ"ဦးသိန်းဖေက"ဒီဟာတော့ကျွန်တော်မပြောပြရစေနဲ့အမကြီးပြည့်စုံတာတော့အမှန်ပဲအဖေက"ခမားပြောတဲ့အတိုင်းသုံးစုတောင်းပြီးလို့ရှိရင်ခမားအဖို့အသုံးမဝင်တော့ဘူးပေါ့ဒါဖြင့်ခမားဘာကြောင့်တင်ထားသေးတယ်လဲရောင်းလိုက်ပါတော့လားဦးသိန်းဖေက"ရောင်းလို့ဘသူကဝယ်မှာလဲမယုံနိုင်ဘူးတဲ့"စမ်းကြည့်ပြီးမှဝယ်နိုင်မဲတဲ့ဒီလိုကြီးပြောကြတယ်အဖေကကျုပ်တခုမေးပါရစေနောက်ထပ်ပြီးစုသုံးစုခမားတောင်းလို့ရအောင်မယ်ဆိုရင်တောင်းအောင်မလားဦးသိန်းဖေကပြောရပါဘူးဗျာကျွန်တော်ကမမေးကြနဲ့ထို့နောက်ဦးသိန်းဖေသည်လူကြောက်ကလေးကိုစကားပြောရင်ကင်တွယ်ကြိရှုလျက်ရှိရာမရှင်ပြသောမျက်နှာသားမျိုးရုတ်တရက်ဖြစ်လာ၍လူကြောက်ကလေးကိုမီလင်းပေါ်တဲ့သို့ဖြတ်ခနဲပစ်ချလိုက်လေ၏တို့ကအဖေက"အိုးမလုပ်ပါနဲ့"ဟုဆို၍မိထဲမှကောက်ယူလိုက်ရာဦးသိန်းဖေက"မကောင်းမှုနောင်ကြီးမိရှုပစ်လိုက်အလကားဥစ္စာခမမကောင်းဘူး"ဟုပြောလေ၏အဖေက"ခမမလိုချင်ရင်ကျုပ်ကိုပေးပါဗျာဦးသိန်းဖေက"မလိုချင်ပါနဲ့နောင်ကြီးကျွန်တော်အကောင်းပြောတာပါမိရှုပစ်လိုက်ပါမကောင်းပါဘူးအဖေက"မရှုပေါင်ဗျာညော်ကညော်တဲ့နဲ့ဓာတ်ချက်နေပါအောင်ဆုတောင်းပုံကဘလို့တောင်းရတာလဲဦးသိန်းဖေကလူကြောက်ကိုညာဘက်လက်မှာကိုင်းပြီးလိုချင်တဲ့ဆုကိုကြကြဆိုပြီးတောင်းရတယ်။ဒါပေမဲ့မကောင်းဘူးနော်နောင်ကြီး။ကျွန်တော်တတိပေးတယ်ဗျာမလုပ်ချင်ပါနဲ့။အဖေက"တေနေရကြပါလားဗျ။ပတိပုံမြင်ဝိထုတွေကလိုပါပဲလား"ဒုက္ခနာ၌အမေသည်ကော်ဖီပကံများကိုစေးကြောတင်ဆက်ရန်ထိုင်ရာမှထားရင်အလုလုလုတွင်အောင်အမေမှာလက်လေးဘက်ပေါက်ပါစေသားလို့ဆုတောင်းရင်မကောင်းဘူးလားဟုပြက်ရဲပြောလိုက်တဲ့ဖြင့်အဖေသည်လူကြောက်ကိုလက်ရာဘက်တွင်ဆုပ်ကန်လျက်တကယ်ဆုတောင်းတော်မူဟန်ပြုရာတောအုပ်ဦးသိန်းဖေကထိတ်လန့်တုန်လှုပ်သောအမှုအရာနှင့်မလုလိုက်ပါနဲ့နောင်ကြီးဆုတောင်းစဉ်ဒီပြဟာတစ်ခုခုတောင်းကြပါဗျာဒါတော့မလုကြပါနဲ့ဟုကြိုက်ကြိုက်အကြောင်းမှန်လေ၏အဖေသည်လူကြောက်ကိုဇပွဲအန်စဲတွင်ထည့်လိုက်ပြီးနောက်တားဖသုံးယောက်တို့သည်တောအုပ်ဦးသိန်းဖေ၏ကြားပြစ်သောစွန့်စားခြင်းများအကြောင်းကိုစိတ်ဝင်စားစွာနှင့်
နားထောင်လျက်ရှိကြလေရာ၎င်းအချိန်ဤသည်တွင်မှဦးသိန်းဖေပြန်သွားလေ၏အမေကဟိုဟာကလေးအတွက်ကိုသိန်းဖေကိုဗာများပေးလိုက်သေးတယ်လေအဖေအဖေကဆေးရည်တစ်ချောင်းပေးလိုက်တယ်သူကမယူခြင်းဘူးလုပ်နေလို့အမှတ်အသားအတွက်ဆိုပြီးအတင်းပေးလိုက်ရတယ်အမေသားကကိုင်းနေရာကျပြီအဖေဘာစုများတောင်းမလဲမောင်မတစ်ချောင်းနဲ့မင်းအကရစ်ဖြစ်ရပါလို့ဤလို့ဆုတောင်းလိုက်ပါလားအဖေဒါမှအမေကအဖေကိုမနိုင်ဝင်အောင်တို့ရရင်အမေကခွေးသားကလေးဆို၍ကလထိုင်ပေါ်တွင်ခင်းထားသောဖုန်နှင့်ပေါက်လိုက်သဖြင့်ရှောင်းသိမ်းလိုက်ရသောကြောင့်စကားဆုံးအောင်မပြောလိုက်ရချေထို့အတော်အတွင်း၌လူကြောက်ကိုအန်ဆွဲမှထုတ်ယူ၍ကင်တွယ်ကြည့်ရှု၏စဉ်စားစိတ်ကူးလျက်ပြောလို့သာပြောရဘာစုများတောင်းရမယ်လို့ကိုမပြောတတ်ဘူးခုတလောဖြင့်ကိုမှအလိုဆန္ဒအားလုံးပြည့်စုံနေတာပဲဟုပြောရရင်ဒါကဒီလိုလုပ်ပါလားအဖေဒီအင်ကိုဝယ်တာငွေတစ်ထောင်ကျပ်ဆက်ဖို့ကြံနေသေးတယ်မဟုတ်လားအကျွေးကလေးပြေသွားအောင်သာငွေတစ်ထောင်ကျပ်ရပါစေသားလို့ဆုတောင်းလိုက်ပါတော့လားဟုပြောင်တယ်လို့ပြောပြီးနောက်တရောကိုကောက်ယူ၍လက်ဆန်းနေလေ၏သူကအဖေသည်သားအကြံပေးသည့်အတိုင်းလူကြောက်ကိုလက်ရလက်တွင်ကင်ဆုပ်ကငွေတစ်ထောင်ကျပ်ရပါစေသားဟုမယုံတယုံနှင့်ရွတ်ဆိုလိုက်သည်နှင့်တပြိုင်နက်အိမ်သည်တိတ်ငနဲလှုပ်သွားသည့်အပြင်အလိုလေးပြားဟုအဖေပါဆက်မှထွက်သွားလေ၏သားသည်တရောကိုချထား၍အမေနှင့်အတူအဖေထံသို့ပြေးလာကြပြီလျင်ဘာဖြစ်တာလဲအဖေဟုမေးကြလေရာအဖေကလှုပ်တယ်ဟေးလှုပ်တယ်ငါကဆွတ်တောင်းလိုက်တော့လူကြောက်ကလက်ထဲမှာဆက်ကနေလှုပ်သွားတယ်ဟုပြောလျက်ကျမ်းမော်တို့တစ်ချထားလိုက်သောလူကြောက်ကိုထိတ်လန့်အံ့ဩသောမျက်နှာထားနှင့်ကြည့်နေလေ၏စိတ်ထင်လို့ပါအဖေရေဟဲ့မဟုတ်ဘူးသားရဲ့ခုနကအိမ်လှုပ်သွားသလိုငါတွေးလိုက်တယ်သားလည်းတွေးလိုက်ပါတယ်အဖေကလန့်ပြီးလွှတ်ချလိုက်တာနဲ့အိမ်လှုပ်သွားတာထင်ပါရဲ့အမေရေငါတယောက်လန့်လာနဲ့လှုပ်သွားတဲ့အိမ်ဆိုရင်တော့ငါမို့ဝယ်မိတာမှားပြီထင်တယ်ဟဲ့ဗမလဲကွာမင်းငွေတစ်ချောင်းကျပ်ဟုပြောလျက်လူကြောက်ကိုကျမ်းပေါ်မှကောက်ယူလေ၏အဖေသည်လူကြောက်ကိုသားဤလက်မှလှမ်းယူ၍အန်ဆွဲတဲ့သူပြန်ထည့်ရင်မရတာရတာချလိုက်ပါတော့ငါဖြင့်လန့်သွားတာပဲမောင်မင်းကြီးသားဒီအထဲမှာပဲနေပါတော့ဟုပြောလေ၏ထို့နောက်သားဖသံယောက်တို့သည်မီးလင်းပိုအနီး၌ထိုင်ကြလျက်စကားမပြောခင်ကိုယ်စိတ်ကူးနှင့်ကိုငြိမ်သက်စွာရှိနေကြလေရာအိမ်ပြင်၌ကလေရောမိုးပါပြင်းထန်လာ၍တစ်ချက်တစ်ချက်တွင်အိမ်ထရန်ကိုထိမှန်သောမိုးပေါက်အတန်များမှဝုန်းကနေဂျိုင်းကနေရှိနေလေ၏နောက်ဆုံး၌လူကြီးများသည်ငိုက်မီးလာကြ၍အိယာသို့ဝင်မီးပြုကြသည်တွင်ဒါကမနက်မိုးလင်းလင်းချင်းဂရင်တိုင်းချင်ရင်းကိုလှမ်းကြည့်လိုက်နော်ငွေတို့ကလေးချီထားတာတွေ့လိမ့်မယ်ငွေတို့ကိုဖြုတ်မယ်လို့တော့မှဥษาဆောင်မကအဖေလက်လမ်းဆွဲလို့လက်မီးအော်မနေနဲ့အောင်အဖေဟုပြောလိုက်လေ၏လူကြီးများအိယာဝင်သွားကြသည်နော်သားသည်တရောကိုဖြင်းညင်းစွာထိုးရင်းမီးလင်းပိုထဲမှမီးကြီးခဲများကိုစိုက်ငေးကကြည်နေရာတွင်ထူးဆန်းသောပုံသဏ္ဍာန်များပေါ်ထွက်လာသည်ကိုစိတ်ထဲကထင်မြင်မိသည်နှင့်တရောကိုချေး၍မိအိမ်ကိုနှိမ်ပြီးလည်းရင်အိယာတို့ဝင်လေ၏နောက်သည့်နေ့နံနက်၌သားဖသုံးယောက်တို့သည်မီးပိုကြောင့်တွင်ဝိုင်းထိုင်ကကော်ဖီတောက်လျက်ရှိကြစဉ်ယမန်ညီကကဲ့သို့တုန်လုံချင်းလည်းမရှိလူเจ้าနှင့်ပတ်သက်၍ယုံကြည်ခြင်းသည်လည်းအလင်းမရှိတော်သည့်အပြင်ဤအခါကမယုံတယုံနှင့်ဆန်သက်၍ဆုတောင်းခဲ့မိခြင်းအတွက်ပင်လျင်ဆက်သလိုလိုရှိလေတော်သည်ဒါကဘယ်နဲ့လဲအဖေငွေတို့မတွေ့တော်ဘူးလားတတိထားပြနော်တော်ကြလို့ခေါင်းပေါ်ကကျလာလို့စက္ကူဖြစ်နေရင်တော်သေးရဲ့ငွေသားခြင်းငှားတွေများဖြစ်နေမှဖြင့်ခေါင်းပေါက်ပြီးဆေးရုံတက်နေရအောင်မေငွေတစ်ထောင်ကျပ်ဆိုတာခုနှစ်ပိတ်သာအချိန်ရှိတယ်ဗျာဟုတယော်လေ၏အဖေကကိုသိန်းဖေကငါ့ကိုပြောသွားတယ်ဆုတောင်းပြည့်တဲ့အခါမှာမင်းပြောသလိုထင်ထင်ရှားရှားကြီးမဟုတ်ဘူးတဲ့သဘာဝကြလွန်းလွန့်ထန်သေးကြွေခိုက်ကြီးနင်းခိုက်လို့တောင်ထင်မှတ်ရတဲ့တဲ့ဒါကဘာပဲဖြစ်ဖြစ်လေဘလို့နီးနေရရကျွန်တော်ပြန်မရောက်ခင်ကုံအောင်သုံးမပြကြပါနဲ့နည်းနည်းပါးပါးခြံထားပါအောင်ဟုမာထားကအလုတ်တို့ထွက်သွားသောအခါအမေနဲ့အဖေတို့သည်တယောက်တည်းသောသားဖြစ်သည့်အလျောက်ဗရင်ပေါင်းမှကျင်နာသောမျက်နှာများဖြင့်မျှော်ကြည့်နေကြလေ၏
အဖေမှာပင်စင်အငိမ့်ဟကလက်စည်ကြီးဖြစ်၍အလုတ်သွားရန်မရှိပဲအိမ်ထဲ၌တောက်တုံမရအလုတ်လုံနေလေရာအမေကငွေတထောင်ဆွတ်တောင်းမိခြင်းနှင့်ပတ်သက်၍မကြကနာကြည်စားလျက်ရှိ၏။တားတော်မောင်ပြန်လာရင်တော့ငွေတထောင်ချက်ကုန်နှင်းကြပါလားလို့ပြောင်းနေအောင်တော့မှာပဲ။ပြောင်းစဉ်ပြောင်းလေလက်ထဲမှာစက်ခနဲ့လှုပ်သွားတာကတော့တကယ်ပဲအမေရဲ့မဟုတ်နိုင်ပါဘူးအဖေရဲ့စိတ်ကချင်လို့ပါ။ဒီလောက်ပေါင်းလာလို့တားတယောက်လူပြိုကြီးဖြစ်လာတာတော့ဒီကောင်အကြောင်းကိုမသိဘူးလား။စိတ်ထဲကထင်မိထင်ရာထင်တတ်တဲ့အကောင်မျိုးမှတ်နေသလား။ဟောဟိုကဘသူလဲဒုက္ခနာ၌တရက်စွာဝစ်စင်ထားသောလူတယောက်သည်အိမ်ရှိတွင်သုံးလေးကောက်ရှောက်ခါမသေးကြသောအမှုအရာနှင့်သူတို့အိမ်ကိုလှမ်းကြည့်ခဲ့ရမှာနောက်ဆုံးတွင်ဟုတ်ပါသည်ဟုဆုံးဖြတ်သောဟန်နှင့်ဝင်းထဲသို့ဝင်လာသည်ကိုလင်မယားနှစ်ယောက်လုံးမြင်ကြသည်နှင့်အိမ်ဦးမှကြိုဆိုလျက်ရှိကြလေ၏အမှန်ကိုပြောရလျင်အမေမမိမသားတယောက်ဖြစ်သည့်အလျောက်ခိပညာအနှဲငယ်တက်တော်လဲလူစိမ့်တယောက်ဝင်လာခြင်းသည်ဆွတ်တောင်းထားသောငွေတထောင်ချက်နှင့်တနည်းနည်းဆက်သွယ်လိမ့်မည်ဟုမျှော်လင့်မိ၏အဖေမူကထိုများလောက်တတိယဟန်မတူကြဲ့သည်သည်အိမ်မော်သို့တက်၍ဧကန်၌ကလထိုင်ပေါ်တွင်ထိုင်ပြီးလျင်စတင်ရန်ခပ်ပါပြီးဟူသောအမှုအရာမျိုးနှင့်ပေါင်တလုံးပေါ်သို့အခြားပေါင်တလုံးကိုထပ်ဆင့်လျက်ထိုင်နေရာမှနှစ်ကြိမ်သုံးကြိမ်ပြောင်းလဲပြင်ကကနာမငိမ့်ရှိနေလေ၏အဖေနှင့်အမေတို့ကဘာကိစ္စပါလိမ့်မောင်ရင်ဟုမေးကြတော့လေဟိုရင်ဟိုဝါကျွန်တော်တို့ဒီလိုပါခမစသည်ဖြင့်သကစရှာမတွေ့နိုင်မဲဖြစ်နေလေ၏အဖေကဟုတ်ကဲ့ဟုတ်ကဲ့ကျုပ်ရိပ်မိပါပြီဧည့်သည်ကကျွန်တော်ကမကရီကာတစ္ဆက်ယုံကပါခမအဖေကဒါကြောင့်မပြောလားကျုပ်ထင်သားပဲအမေကမကရီကာဆိုတော့တားအလုံယုံကပေါ့ဘာကိစ္စလဲမောင်တားဘာဖြစ်လို့လဲအဖေကဖြည်းဖြည်းအမေဖြည်းဖြည်းဂရိုက်ကြိုက်ရှောက်မသွေးစမ်းမနဲ့အမေကဟုတ်ပါပြီမောင်ရဲ့မကရီကာဆက်ယုံကဘာဖြစ်တယ်လဲအဲ့တဲ့ကပြောရမှာဝမ်းနည်းစရာဖြစ်နေလို့အမေကဘာဖြစ်တာလဲမောင်လူကလေးခိုက်မိသွားသလားအဲ့တဲ့ကဒံယာကအတော်ပြင်းနေခမညို့ပေမဲ့သိပ်ပြီးဝေဒနာမခံစားရလို့အမေကမသေးရင်တော်ပါပြီမောင်ရဲ့မသေးဘူးလို့ကြားရရင်တော်တော့ပါပြီဘယ်နဲ့လဲခိုက်တော့ခိုက်မိတယ်သို့တော့အသက်တော့ကိစ္စမရှိဘူးဒီလိုမဟုတ်လားအဲ့ဒီကဝေဒနာမခံစားရဘူးဆိုတာဒီလိုပါတော့အမေကဩတန်တော့ကြုတ်တည်ပြီပွဲချင်းပြီးသွားတာပြောတာအောင်မလေးလူကလေးရဲ့ဘလို့ဖြစ်တာတော့မောင်ရဲ့အဲ့ဒီကတရေပတ်ကြိုးနဲ့ညက်ပြီးအလိုလေးဗျာအလိုလေးတော့အမေနဲ့အဖေတို့သည်စကားမပြောကြဘဲအမေကြီးဤပခုံးကိုအဖိုးကြီးကယူရစွာကင်လျက်ငိန်သက်စွာထိုင်နေကြလေရာဧည့်သည်မှလည်းအဖိုးကြီးလင်မယားဤပရိဒေဝမိတောက်လောက်ချင်းကိုရိုသေသောအပြင်ငိန်သက်စွာထိုင်၍စောင့်နေလေ၏အဖေကဧည့်သည်ဘတ်သို့လှည့်လျက်တာသမီးလေးယောက်မွေးတာသူတယောက်ထဲအဖက်တင်လေတော့ဖူးဖူးမှုတ်ထားကြတာတခါဖြင့်ခတ်တော့တာပဲမောင်ရဲ့ဧည့်သည်မှာဝန်းနေသောမျက်နှာဖြင့်ဦးကောင်းနှစ်ခါနားထောင်နေပြီးနောက်ကျွန်တော်တို့တထေးကလည်းအင်မတန်ဝန်းနေပါတယ်လို့ကျွန်တော်ကိုလှုပ်ပြီးပြောခိုင်းလိုက်ခြင်းဖြစ်ပါတယ်ဦးခမအမေမှာရှိုက်ကြီးတငင်းငိုရိုလျက်ရှိရာအဖေမှာဇနီးပခုံးကိုပတ်သက်ခါမိတို့မျှမပြောနိုင်ပဲကြောင်ကြောင်ငေးလျက်ရှိလေ၏ဧည့်သည်ကယခုဖြစ်ရခြင်းဟာသူပေါ်လျော့မှုအတွက်ကြောင့်ဖြစ်ရတာမို့လို့ကုမ္ပဏီမှာတာဝန်မရှိတော့လဲတထေးကဂယုဏသဘောနဲ့ထောက်ပံ့လိုပါတယ်တဲ့ဥရဲ့အဖေကဇနီးပခုံးကိုပုတ်သက်နေရမှာဧည့်သည်ဘတ်သို့လှည့်၍ဘလောက်တဲ့လဲမောင်ဧည့်သည်ကငွေတစ်ထောင်ချက်ပေးလိုက်ပါတယ်ခမညာထိုစကားကြားသည့်နေ့တပြိုင်နက်အမေသည်ကုန်း၍ဟစ်အော်လိုက်လေရာအဖေမှာဗစက်ကိုဟာလည်းရက်ကြောင်တောင်ငင်းနေရမှာရှိသူထိုးလဲသွားလေ၏အဖိုးကြီးလင်မယားသည်တာဤဇာပနာကိစ္စပြီးစီနာတုတ်တံမှပြန်လာကြရာတွင်ရုတ်တရက်ရှောက်တခင်ဖြစ်ရသောကိစ္စဖြစ်သောကြောင့်တာတေဆုံးသည်ဆိုခြင်းကိုပင်သဘောမပေါက်နိုင်ကြသကဲ့သို့အလုံးမှပြန်လာသောအချိန်တွင်တာကိုကြုံမြဲတိုင်းကြိုဆိုရမတတ်ရှိနေကြလေ၏တခါတည်းရန်ထမင်းစားချိန်တံမာတော်လဲ
သားမလာသေးဆို၍စောင့်ဆိုင်နေမိကြသည်တခါကအမေသည်ကော်ဖီနှစ်ခွက်ဖြော်ရမည်အစားတတိမေ၍သုံးခွက်ဖြော်မိသည်ဖြင့်ငိုချင်းချရပြန်သည်တကလေးဆိုတော့လေအချားအမိဖများနှင့်မတူပဲတငယ်ချင်းတများပြည့်ရဲကြီးစဲပြုခဲ့ကြသည်ဖြင့်သားမရှိသောအခါ၌ပြင်းချောက်ချောက်ဖြစ်နေကြလေတော့ဤတညတနိုင်အဖေသည်အိယာမလန့်နှိုး၍နဘေးတွင်ဆန်းကြည့်လိုက်သောအခါအမေကိုမတွေးရပဲအခန်းပြင်မှငိုတံများကိုကြားရသဖြင့်လာလေအမေအေးမိကုန်တော့မယ်အမေရဲ့ဟုခေါ်လိုက်ရာအမေကကျုပ်သားကလေးတော့အေးရှာတော့မှာပဲအဖေရဲ့ဟုဆိုကဆက်လက်ငိုကြွေးလေ၏အဖေမှာစံအေးသောရာသီဖြစ်သည့်အလျောက်ဆောင်းချုံထဲတွင်ကိုရင်မိကနေအိပ်ပျော်သွားလေရာအမေသည်အခန်းထဲသို့အလန့်တကြားဝင်လာ၍အဖေအိုအဖေလူကြောက်ကလေးဗမာထားသည်လဲဟုမေးလိုက်သောအခါတွင်မှလန့်နိုးလာလေ၏။ဘာလို့မလို့လဲအမေရဲ့။ကြုတ်လိုချင်လို့ပါဗမာထားသည်လဲ။အိရှိကန်းကဇပွဲထဲမှာရှိပါတယ်။ဘာလို့ချင်လို့လဲ။နေရာကျလိုက်တာအဖေရဲ့ဆော်ဆော်ကားပဲစေကူရပါတော့တယ်။ဘာနေရာကျတာလဲအမေ။စုသုံးစုတောင်းဖို့ဟာတဆုလဲတောင်းရသေးတယ်မဟုတ်လား။ဒီတဆုတော့မတော်သေးဘူးလား။ဟွန်းဟွန်းတဆုတောင်းချင်သေးတယ်။တွားယူခြေစမ်းမှာအဖေ။ကိုင်းဘာစုတောင်းရမှာလဲသားကိုမြင်ပြရစေလို့ဆုတောင်းပေးပါအဖေမလုပ်ပါနဲ့အမေရေမကြော်ပါဘူးနားမလည်ဘူးတောင်းပေးရမယ်သားတေတော့ကလည်းမလှမပဘူးအမေရဲ့လူရုပ်တောင်ကောင်းကောင်းမပြီးဘူးမြေမြုပ်ပြီးတာကလည်းဆယ်ရက်ရှိသွားပြီမကောင်းပါဘူးအမေရေမမြင်ချင်ပါနဲ့မလို့ချင်ဘူးအဖေသာကြောက်ကြုံမကြောက်ဘူးတောင်းလို့ရချင်မှရမှာပေါ့အမေရေပထမစုဟာထန်းသေးကြွေခိုက်ကြီးနင်းခိုက်ဖြစ်သွားတာပါမရတော့နေရောတောင်းပေးရမယ်အဖေခတ်လိုက်ပါပြီအမေရေရှ िख ိုးပါရေကျုပ်ခိုင်းတာလှုပ်ပေးစမ်းပါအဖေအတန်တန်ငင်းဆန်ရွေးမရပဲရှိရကအဖိုးကြီးသည်လူเจ้าကိုလက်ရလက်တွင်စုပ်ကိုင်လျက်တားကိုမြင်လိုပါ၏ဟုဆုတောင်းလေ၏လူเจ้าကလေးသည်လက်ထဲမှလွတ်၍ကျမ်းမော်သို့ကျသွားသည်ဖြင့်အဖိုးကြီးသည်ထိတ်လန့်သောမျက်နှာထားဖြင့်ငုံကြည့်နေရာအတော်ကြီးကမူအခန်းထဲမှထွက်၍အိမ်ရှိစင်ဝင်တို့သွားပြီးလည်းရင်ဗရင်ပေါက်ကိုဖွင့်ကညှော်ကြည့်နေလေ၏အဖိုးကြီးသည်လူเจ้าကိုကြည့်နေစဉ်ဂရင်အနီး၌ထွန်းညှိထားသောဖျောင်းနိုင်တူကလေးမှမိတော့သည်လှုပ်ရှားလာလျာအဖိုးကြီးသည်ဖျောင်းနိုင်ကိုလှမ်းကြည့်လိုက်သည်တွင်နောက်ဆုံးတစ်ကြိမ်ထတောက်၍လောင်စရာကုန်သည်ဖြင့်မိငိမ့်သွားလေ၏ထို့နောက်အဖိုးကြီးသည်ဆုတောင်းမပြေသည့်အတွက်ဝမ်းမြောက်စွာဖြင့်အိယာသို့ဝင်၍ကိုင်းနေလေရမကြမီအတော်ကြီးဝင်လာ၍နဘေးတွင်လဲအိတ်လေ၏တို့ရတွင်နှစ်ယောက်လုံးအိတ်မဲ့ပြောကြပဲနားဆွင့်လျက်ရှိကြရာလှေကားမှတိတ်ခနဲ့အတန်ကြာရ၍ကြွတကောင်သည်အလန့်တကြားပြေးသွားလေ၏အဖိုးကြီးသည်မှောင်မိုက်ထဲတွင်မနေလိုသည်ဖြစ်၍မိချစ်ဘူးကိုစမ်းယူပြီးလည်းရင်တဆန်ကိုချစ်လျက်ဖျောင်းနိုင်ထားသောနောက်ဘေးဆောင်သို့သွားလျာလန့်ခရီးတွင်မိချစ်ဆန်ကုန်၍ငြိမ်းသွားလေ၏နောက်တဆန်ချစ်မီအပြုတွင်အိမ်ရှိတကားကိုဖြင်းညင်းစွာခောက်တန်းကြားလိုက်ရသည်ဖြင့်အဖိုးကြီး၏လက်၌ရှိသောမိချစ်ဘူးလွတ်ကြ၍မိချစ်ဆန်များသည်ကျန်းပေါ်တွင်ပြန့်ကျဲသွားလေ၏အဖိုးကြီးသည်မိချစ်ဘူးကိုမဆန်းတော့ဘဲအသက်အောင့်ကအိမ်ရှိသို့နားဆွင့်လျက်ရှိစဉ်ဒုတိယအကြိမ်ခောက်တန်းကြားသည်နှင့်အိမ်ခန်းထဲသို့ပြန်ဝင်လာ၍တကားကိုပိတ်ထားလိုက်ရာသူခဏတွင်တတရအကျဉ်ခောက်တန်းကြားရလေ၏အမေကဘာသံလဲအဖေကကြွက်ပါအမေကြွက်ဝနာကဖြတ်ပြေးတာတွေ့လိုက်ရပါတယ်တို့ရတွင်အတော်ကြီးသည်မကျင်နှက်ဖဲအိယာမချ၍နားထောင်လေရာထိုအခါတွင်မူကအိရှိမကျေလောင်စွာခောက်သောအတန်များကိုကြားရလေ၏သားရောက်လာပါပြီအဖေသားလာပြီရင်းတို့ပြောပြောဆိုဆိုနှင့်အမေသည်အခန်းတကားကိုဖွင့်၍အိမ်ရှိသို့ပြေးသွားမိအဖြစ်တွင်အဖေကလက်ကိုဆွဲထားလိုက်လေ၏ဘာလို့မလို့လဲအမေဘယ်သွားမလို့လဲတားလာတယ်လေလူကလေးရောက်နေပြီအဖေရဲ့တင်းချိုင်းကအဝေးကြီးမို့ထပြီးလာနေရတာကိုကျုပ်ကမေ့နေတယ်ခုမှရောက်လာတာပေါ့လွတ်ပါဘာကြောင့်ဆွဲထားရတာလဲအေးအမေလာပြီတားရေဟုပြောကအတင်းယုံလေ၏မလုပ်ပါနဲ့အမေရဲ့သွားဖွင့်မပေးလိုက်ပါနဲ့ဘာကြောင့်လဲကို့သားကိုကြောက်သလားအေးဟေးလူကလေးအမေလာပြီဟေ့ဖေကအတင်းဆွဲ၍အမေကလည်းအတင်းယုံနေ၏ထိုတော်တွင်၌
အရှိမတကားခောက်တံများသည်မရက်မနာစူညံလျက်ရှိလေ၏အတော်ကြီးသည်အတင်းဆွဲထားသောလက်ကိုရုတ်တရက်လျှော့ပေးလိုက်သည်နှင့်အဖိုးကြီးသည်ကျမ်းမော်တွင်ဖင်ထိုင်လျက်လဲကျသွား၍စုပ်ဖန်းထားသောလက်လည်းလွတ်သွားလေ၏နောက်တခဏ၌အတော်ကြီးသည်အိတ်ခမ်းထဲမှထွက်လာ၍အိမ်ရှိသို့ပြေးသွားပြီးလျင်တကားမင်းထုတ်များကိုဆွဲဖွင့်လျာအဖိုးကြီးကမလုတ်ပါနဲ့အမေမလုတ်ပါနဲ့ဟုဟစ်အော်တောင်းမှန်လေ၏အတော်ကြီးသည်လှေကားမှမင်းထုတ်ကို၆ခနဲဖြုတ်လိုက်ပြီးနောက်တကားကိုဆွဲဖွင့်လိုက်ရာတကားမပွင့်မဲရှိသည်နှင့်အိုးအဖေကအထက်မင်းထုတ်ပါထိုးပိတ်ထားတာကိုကြောက်မမိပါဘူးလာပါဖွင့်ပေးလှည့်စမ်းပါဟုအော်ပြောလေရာအဖိုးကြီးကမဖွင့်ပါနဲ့အမေမလုတ်ပါနဲ့အမေဟု၍သာဟစ်အော်လျက်ရှိလေ၏ထို့သောအတွင်အဖိုးကြီးသည်အကြံရသည်နှင့်ကျမ်းမော်တွင်ကြနေသောလူเจ้าကိုမှောင်မိုက်ထဲတွင်လက်ဖြင့်ဆန်းသက်ရှာဖွေလျက်ရှိရာရုတ်တရက်မတွေ့နိုင်ပဲရှိစေတွင်အတော်ကြီးသည်အဖိုးကြီးကိုခေါ်မရသည်နှင့်တလက်ထိုင်တလုံးကိုယူ၍တကားစီသို့ဆွဲရွှေ့သွားလေ၏အိမ်ရှိမှတကားခောက်တံများမူကားမရက်မနာစူညံလျက်ရှိလေ၏အတော်ကြီးသည်ကလထိုင်ကိုတကားအနီးတွင်မှီခင်း၍အထက်မင်းထုတ်ကိုဆွဲဖြုတ်မီပြုစေတွင်အဖိုးကြီးသည်ကျမ်းမော်မှလူကြောက်ကိုလက်ဖြင့်ဆန်းသက်မိသည်ဖြင့်လက်တွင်စုပ်ကင်ကားတတရားစုကိုတောင်းလိုက်လေ၏ထိုခဏတွင်တကားခောက်တံများသည်ရုတ်တရက်ရက်ဆဲသွား၍ပိတ်တင်တံများသာလည်းရင်ကြံရစ်တော်၏ထိုအခိုင်း၌အတော်ကြီးသည်မင်းထုတ်ကိုဖြုတ်ပြီးသည်ဖြင့်တကားကိုဆွဲဖွင့်လိုက်လေရာလေပြင်းသီသာလည်းရင်တိုးဝေကဝင်လာ၍အတော်ကြီး၏ညဉ့်ညူတံများကိုအဖိုးကြီးရှိရာသို့ဆောင်ကျင်းသွားလေ၏ထိုကားမှအဖိုးကြီးသည်ရဲရင့်လာခဲ့၍အတော်ကြီးရှိရာသို့ထွက်လာခဲ့ပြီးလျင်အတော်ကြီးလက်ကိုကင်လျက်အိမ်ရှိသို့ညှော်ကြည့်လိုက်လေ၏မိသူကိုမျှမမြင်ရဘဲရှိရာတွင်အဖိုးကြီးသည်ရဲသည့်ထက်ရဲလာ၍အိမ်ပေါ်မှဆင်းလာပြီးလျင်ဝင်းတကားစီမှလမ်းပေါ်သို့ညှော်ကြည့်လိုက်ရာမိတိုင်များထွန်းညှိထားသောပေတရာလမ်းကြီးပေါ်၌အလဲတဲတဲတွင်တဖွေးဖွေးနှင့်ရှောက်သွားနေသောပုံတံတန်တစ်ခုကိုမြင်လိုက်ရသလိုလိုချိန်မှတ်မိလေတော့သည်